မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ဘင်္ဂါဒေ့ရှ်အနေနဲ့တပ်စခန်းကြီးများကိုစစ်ကောင်စီလက်လွတ်နေရတဲ့အကြောင်းကိုတင်ဆက်ပေးပါမယ်မြန်မာဘင်္ဂါဒေ့ရှ်နယ်စပ်ရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်ဘူတိတာမြို့နယ်တို့ရှိစစ်တပ်စခန်းကြီးများမှာစစ်ကောင်စီတပ်ဖွဲ့ဝင်ရာနေချီယခုရက်ပိုင်းတွင်လက်နက်ချလိုက်ကြရာစစ်ကောင်စီကထိုးစခန်းများကိုလက်လွတ်လိုက်ရပြီဖြစ်ပါတယ်မောင်တော်မြို့နယ်တာဝါတိုင်းစခန်းကုန်၆မိုင်စခန်းကုန်နဲ့နေကြားဆောင်တပ်စခန်းများဖြစ်တဲ့နာခခတ်ကြီးကံပြင်နာခခတ်၁၀လှဖိုးကောင်တို့ကိုတင်ပိုက်ရရှိတယ်လို့အာရခတ်တော်အေကမေလ၄ရက်မှာသတင်းထုတ်ပြန်ပါတယ်ထိုစကမ်းများကိုမြို့သူမြို့ပုံတိုက်ခိုက်သိမ်းပိုက်ကြောင်းထုတ်ပြန်ချက်မှာဖော်ပြမထားတော့လေ AA ကနာခခတိကြီးကံပြင်ဌာနချုပ်ကိုအဖက်ဖက်မှဝိုင်းဘက်ပိတ်ဆို့ကဒရုန်းများဖြင့်တိုက်ခိုက်သဖြင့်စစ်ကောင်စီတပ်ဖွဲ့ဝင်များထွက်ပြေးသွားသည်ဟုမောင်းနှောဒေသခံတအူးကပြောပါရယ်မောင်းနှောရှိစစ်စကမ်းများကို AA ကတစ်ခုပြီးတစ်ခုသိမ်းပိုက်နေပြီးနာခခ6အင်းထင်မှစစ်သားများယခုရက်ပိုင်းတွင်စကမ်းစွန့်ခွာထွက်ပြေးသွားကြပါရယ်နေကြားဆောင်စကမ်းများဖြစ်တဲ့နာခခ4မောရဝတီမောရဝတီပြူဟာနာခခ5မျိုးတကြီးနာခခ6မြင်းလို့နာခခ6အင်းထင်ကြောက်ဘူးစစ်ကောင်စီစကမ်း4မိုင်စကမ်းတို့ရှိနေသေးတယ်လို့ဆိုပါရယ်ဂျမန်နီကလည်းအေကစကမ်းများကိုတိုက်ခိုက်နေပြီးစစ်ကောင်စီကလေကြောင်းအပြူရစ်ခုခံနေကြောင်းနောက်ဆက်တွဲအသေးစိတ်အခြေအနေများကိုမသိရသေးကြောင်း၎င်းကပြောပါရယ်မေလ9ရက်မနက်တနအိကန်ကမောင်းတော်မြို့နယ်ဝေးသားလီရွာကိုစစ်ကောင်စီတပ်နဲ့လက်နက်တပ်ဆင်ပေးထားတဲ့ရိုဟင်ဂျာများကဝင်ရောက်မိရှုခဲ့ကတနက်ဖြန်ပြစ်ခတ်မှုကြောင့်အမျိုးသမီးတဦးသေဆုံးမိသားစုဝင်2ဦးဒဏ်ရာရရှိသွားကနေအိမ်16လုံးမီးလောင်ဆုံးရှုံးသွားပါရယ်ထို့ဖြစ်ရကြောင်းဝေးသားလီ3မိုင်ကျေးရွာများမှာဒေသခံများမှဘေးလွတ်ရာသို့ထွက်ပြေးတန်းချောင်နေရတယ်လို့ဒေသခံအမျိုးသမီးတဦးကပြောပါရယ်စစ်ကောင်စီတပ်ဖွဲ့ဝင်တရာကျော်နေကြားဆောင်တပ်ဖွဲ့ဝင်400ခန့်တက်ဆွဲထားတဲ့မောင်တော်မျိုးနဲ့ချင်းချောင်းပြူဟာစကန်းကြီးကိုလည်းအေအေက AB 12ရက်နေ့မှာအပိသက်သိမ်းပိုက်ရယူနိုင်ခဲ့ပါတယ်။အလားတူမောင်တော်မျိုးမြောက်ပိုင်းရှိစစ်ပြူဟာအရေးပါတဲ့တောင်ပြိုလက်ဝဲတောင်ပြိုလက်ရနေကြားဆောင်စကန်းများကိုလည်းဖေဖော်ဝါရီ4ရက်ကသိမ်းပိုက်ထားပါတယ်။မောင်နှောခရိုင်မှာစစ်ကောင်စီတပ်စခန်းများအေအေကတင်းယူနေရကာလရှိပိတ်ဆို့ခံထားရတဲ့တမန်သားရဲစခန်းမှာရဲတရာကျော်ဟာမက်လ25ရက်မှာအေအေထံလက်နက်ချခဲ့ပါတယ်ရခိုင်ပြည်နယ်မှာတိုက်ပွဲနေစဉ်ရှိရာအေအေကတိုက်ပွဲသတင်းများကိုနေတိုင်းလူလူထုတ်ပြန်ခဲ့ပါတယ်ရခိုင်ဒေသတိုက်ပွဲများရပ်တန့်ရန်ကြိုးပမ်းနေတယ်လို့ဘင်္ဂါဒေ့ရှ်တရုတ်တန်အမတ်ကဇန်နဝါရီလကုန်ပိုင်းမှာပြောဆိုပြီးနောက်အေအေကလည်းတိုက်ပွဲသတင်းများကိုရန်ဖန်ရန်ခါမှသာထုတ်ပြန်တော့သည်ကိုတွေ့ရပါတယ်။အီဒေါ်တွင်အေအေရဲ့ထိုးစစ်ကအဆက်မပြတ်ရှိနေပြီးစစ်ကောင်စီလက်နက်ကင်အများအပြားစခန်းစွန့်ခွာဘင်္ဂါဒေ့ရှ်နိုင်ငံဘက်ကိုစုခွာတဲ့သတင်းများဆက်တိုက်ထွက်ပေါ်နေပါတယ်။စစ်ကောင်စီကမူတိုက်ပွဲနဲ့နောက်ဆက်တွဲအခြေအနေများကိုသတင်းအမှောင်ချထားပါတယ်။ဌာနပြိုလဲသွားတဲ့ဘူတီတောင်ကာလအတန်ကြာဝိုင်းဘက်ပိတ်ဆို့ထားတဲ့ဘူတီတောင်မြို့အရှိဘက်မေယူမြင့်နဲ့ဆိုင်းတယ်မြင့်ချာရှိအမှတ်5စစ်စင်ရေးကုကဲမှုဌာနချုပ်စကခ15တပ်မဌာနချုပ်ကိုအေဘီလာနောက်ဆုံးပတ်မှာထိုးစစ်ရှိမြင့်ခဲ့ကမေလ2ရက်မှာတင်ပိုင်နိုင်ခဲ့ပါတယ်။အလားတူခမာယ951တပ်ရင်းကိုမေလ3ရက်မှာတင်ပိုင်နိုင်ခဲ့ကမလ25ရက်ခမာယ952 AB 5ရက်မှာခမာယ964 AB 24ရက်မှာခမာယ965တပ်ရင်းများကိုတိုက်ခိုက်သိမ်းပိုက်ထားပြီးဖြစ်ပါတယ်။လက်ရှိမှာစကခ15ဘူးတီတောင်လက်အောက်ရှိတပ်ရင်းများဖြစ်ကြတဲ့ခမာယ345ခမာယ352ခမာယ353ခမာယ935တပ်ရင်းများကိုတိုက်ခိုက်လျက်ရှိတယ်လို့အေအေကထုတ်ပြန်ထားပါတယ်။ထို့ပြင်ဘူတီတောင်ပြူဟာလက်အောက်ခံတရင်များဖြစ်ကြတဲ့ခလာယ233ခလာယ234ခလာယ263နဲ့အမတ388တို့ကိုလည်းဆက်လက်တိုက်ခိုက်နေတယ်လို့ဆိုပါရယ်စကခ15တမထနာချုပ်ကိုထိုးစစ်ဆင်တိုက်ခိုက်မှုအပြင်လုံးဝမလွတ်မြောက်နိုင်သည့်အခြေအနေမှာဒုတမမှုအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်များနဲ့၎င်းတို့၏တပ်မိသားစုဝင်များလက်နက်ချအညံ့ခံခဲ့သည့်ရုတ်တံမှတ်တမ်းဆိုသည်ကိုအေအေကယမန်နေ့ကထုတ်ပြန်ထားပါရယ်အရေးအတွက်အတိအကျမထုတ်ပြန်တော့လေလက်နက်ချသူရာနေချီရှိနေသည်ကိုရုတ်တံမှတွေ့ရပါတယ်။ဒဏ်ရာရတုံပန်းကို၎င်းတို့အချင်းချင်းသိမ်းဆောင်လာသည်ကိုလည်းတွေ့ရပြီးထို့အထက်မှာရိုဟင်ဂျာဟုယူဆရသူများလည်းပါဝင်ပါတယ်။စစ်ကောင်စီဟာဘူတီတောင်မောင်တော်စစ်တွေတို့မှရိုဟင်ဂျာနဲ့ရခိုင်လူမျိုးကြားလူမျိုးရေးပဋိပက္ခဖြစ်ပွားစေရန်ကြိုးကင်နေသည်ကိုတွေ့ရပြီးရိုဟင်ဂျာလူအုပ်စုများကိုစီယုံကအေးအလိုမရှိဟုဆန္ဒပြခိုင်းထားပါတယ်တဖက်မှာလည်းဘူတီတော်မောင်တော်ဒေသမှာ ARSAIA နဲ့တခြားအစိုးရမွတ်စလင်များကိုတနံပေးလက်နက်တပ်ဆင်ပေးနေတယ်လို့သိရပါတယ်စစ်ကောင်စီကရိုဟင်ဂျာဒုက္ခသည်စခန်းမှာလူငယ်အမျိုးသားအများအပြားကိုစစ်တပ်နဲ့အတင်းကျပ်ပေးနေပါတယ်စစ်တပ်ကနိုင်ငံအနှံ့စစ်ပြုနေရသဖြင့်စစ်တီအင်အားလိုအပ်နေရာထိုသူတို့ကိုစစ်တပ်ကအတုံးချမည်ဟုအများကယုံကြည်နေကြပါတယ်
နာပါကလက်အောက်ခဲစကားခတုံးကူအခြေဆိုင်သည့်ရခိုင်ပြည်နယ်အမ်းမြို့အခြေဆိုင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်နာပါကလက်အောက်မှာကျောင်းတော်မျိုးရှိအမှတ်ကို စကားခဆံကမှာခလာရခမာရစတရင်နဲ့အမြောက်တရင်အမတာ346နဲ့ဆက်ရှိနေသားဆောင်ရဲတပ်ဖွဲ့ခွဲအမှတ်3နဲ့8တို့လည်းရှိနေပါတယ်ထို့တရင်များထဲမှာခမာရ9954ခမာရ71နဲ့အမြောက်တရင်အမတာ346နဲ့ဆက်ရှိနေသားဆောင်ရဲတပ်ဖွဲ့ခွဲအမှတ်3နဲ့8တို့လည်းရှိနေပါတယ်စကားခငါဟာတောင်ကုန်းမြို့ကံပိုင်ရက်ကွက်မှာအခြေစိုက်ကလက်အောက်ခံခမာရခလာရတရင်ဆယ်ရင်ရှိကတောင်ကုန်းမြို့မှာခမာရ300ချောင်း900လေးဆက်ချောင်း900လေး
ကျွန်တော်တို့ရဲ့ဇကိုင်းပြည်နယ်မှာမောင်တော်ခရိုင်ရှိစကခဆန်ငါဌာနချုပ်ကြသွားတယ်လို့စကိုင်းကြီးတစ်ခုဖြစ်တဲ့အမှတ်၄၆ရဲ့ကိုကဲမှုအဖွဲ့ရောဇကိုင်းပြည်ဌာနချုပ်လေအေအေလက်အောက်ကြောင်ရောက်သွားပါတယ်စကခရရဲ့လက်အောက်ခံချင်းမြတ်တရင်များဟာမူလဖွဲ့စည်းပုံအရာစင်အားရှိရာ ခန်းများတစ်ခုပြီးတစ်ခုလလုံနေရချိန်မှာစစ်ကောင်စီကဘူဒီရောင်မျိုးမျိုးဝင်ထရာကိုမိုင်းခွဲဖြက်စီလိုက်ကြောင်းဒေသရင်းအွန်လိုင်းသတင်းများမှာဖော်ပြထားပါတယ်။အေအေတပ်များဝင်ရောက်လာမျိုးကိုစိုးရိမ်ပြီးဖြက်စီခြင်းဖြစ်သည်ဟုလဲဆိုပါတယ်ထိုသတင်းဖော်ပြချက်နဲ့ပတ်သက်ပြီးစစ်ကောင်စီကတုံ့ပြန်ခြင်းမရှိပေ။ပြည်ပရန်ကျူးကျော်ဖို့ကာကွယ်ရန်နဲ့နေဆက်ဆောင်ကြည့်ဖို့အတွက်တရင်တပ်
အပြင်းထန်ထိုးစစ်ဆင်နေတယ်လို့ပြည်နယ်မြို့တော်ကလည်းအဖက်ဖက်ကဝိုင်းရံပိတ်ဆို့ထားကြောင်းသိရပါဗျ။စကခငါဟာတောင်ကုန်းမြို့ကံပိုင်ရက်ကွက်မှာအခြေဆိုင်ကလက်အောက်ခံခမာယခလာယတက်ရင်ဆင်းရင်ရှိကတောင်ကုန်းမြို့မှာခမာယ346 544အမ်းမှာခမာယ387 392 393ကြောင်းဖြူမှာခမာယ542 543ဂွားမြို့မှာခမာယ562 563တန်တွဲမှာခမာယ966တို့ရှိကြကြောင်းသိရှိရပါတယ်။လက်ရှိမှာနေဆက်တလျှောက်အေအေကပိတ်ဆို့ထိန်းချုပ်ထားပြီးပြည်နယ်မြို့တော်ကိုပတ်လည်ဝိုင်းထားသလိုထိုးစစ်တွေလည်းပြည်နယ်တောင်ပိုင်းကိုဆင်းလာနေပြီဖြစ်ပါတယ်။အမ်းမြို့နယ်အတွင်းရှိတောဟိန်တောင်ပြူဟာကိုတိုက်ခိုက်နေသလိုကြောင်းဖြူနယ်တန်တွဲမြို့မှာလည်းတိုက်ပွဲများဖြစ်ပွားနေတယ်လို့အေအေရဲ့ထုတ်ပြန်ချက်အရသိရှိရပါတယ်။